ငင်းချားလုံးမိင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ငပုတ်6ကိုမွားပြီးတော့အဆက်ကျော်มาဖြစ်ပါတယ်ဒီငချောက်နေရာမှာတခြားငရမ်းချောက်တို့ပါလို့အစာထိုးပြီးတော့လဲကြော်လို့ရပါတယ်ခင်ဗျာငချောက်တွေကိုတချို့တွေကရေစိမ်ထားပါတယ်ကျွန်တော်ကတော့ရေနဲ့မစိမ်ဘဲနဲ့သေပြုတ်ဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဒီလိုမျိုးပြုတ်လိုက်မှာဒါဒီငချောက်မှာကတ်နေတဲ့ဖုန်တွေအညစ်ကြေးတွေပျောက်သွားသလိုနောက်ပြီးတော့အငန်တက်လဲအနေငယ်ယိုသွားมาဖြစ်ပါတယ်ပြုတ်ပြီးသွားရင်ကျွန်တော်တို့ဆယ်မယ်ဆယ်ပြီးတော့အေးလေးခဏခဏထားပေးပါငချောက်ကြော်ထဲမှာထည့်ဖို့အတွက်ကြက်တွန်နီနဲ့ကြက်တွန်ဖြူကိုပပလေးလေးလှီထားပေးပါမယ်ကြက်တွန်ဖြူကိုကြက်တွန်နီရဲ့အနည်းများကမိမိစိတ်ကြိုက်လိုသလိုထည့်လို့ရပါတယ်ခင်ဗျာတရေပြုတ်ထားတဲ့ဒီငားတွေကအနည်းငယ်လေးပြော့နေပါပြီကျွန်တော်ကတော့လက်နဲ့မခွာတော့ဘဲနဲ့အခုလိုမျိုးကကြီးလေးနဲ့ပပလေးညှက်ပေးလိုက်ပါတယ်ဒီလိုဆိုရင်ပို့ပြီးတော့မြန်ပါတယ်ခင်ဗျာငချောင်းကြော်ထဲမှာမပါမဖြစ်ထည့်ရတာကတော့ဂျင်းပါဂျင်းကိုပပလေးတွေတတ်နိုင်သမျှလှီထားပါမယ်ငချောင်းထဲမှာဂျင်းများများနဲ့ဆိုလဲမှုမှုလေးနဲ့ပို့ပြီးတော့စားကောင်းတယ်လို့ကျွန်တော်ထင်ပါတယ်ငချောက်တွေကိုပြန်ပြီးကြော်အောင်มาဖြစ်တဲ့အတွက်ဒေဝထဲမှာစီကိုခက်မြန်များလေးထည့်ပါမယ်ပြီးသွားရင်ငချောက်ပြုတ်ထားတာကိုထည့်ပြီးတော့ကျွန်တော်တို့ကြော်ပေးရမှာဖြစ်ပါတယ်ကြော်တဲ့အခါမှာထုံးစံအတိုင်းမီဒီလေးနဲ့ပဲစိတ်ရှိလက်ရှိကြော်ပါငချောက်တွေဟာရေတွေကုန်သွားပြီးတော့ကျွတ်ပြီးတော့မှုလာပြီဆိုရင်ခဏလေးဆဲထားပေးပါခုနကဒီငားကြော်ထားတဲ့စီထဲမှာပဲကျွန်တော်ကတော့တခါတယ်ချက်တွန်နီကိုထည့်ပြီးတော့ကြော်ပါတယ်ချက်တွန်နီများများမှလာဒီငချောက်ကြော်ကပို့ပြီးတော့စားကောင်းมาဖြစ်ပါတယ်ကြော်တဲ့အခါမှာဆိုရင်ချက်တွန်နီတွေပျော့ပြီးတော့မှုလာတယ်ဒီကြော်မယ်အဲ့ဒီချိန်ကျမှဂျင်းနဲ့ခုနကချက်တွန်ပြူပပလေးလှီထားတာကိုထည့်ပေးပါကျက်တွန်ကြော်တွေအားလုံးဟာစီကြက်မဖြစ်တဖြစ်အနေထားရောက်ပြီဆိုမှငရုတ်သီးလှော်မှုကိုတစုံလောက်ထည့်ပါငရုတ်သီးလှော်မှုဆိုလားအစိမ့်ထည့်ရင်တော့ပို့ပြီးတော့ကောင်းပါတယ်။ဘာကြောင့်လဲဆိုတော့အချက်မှုကိုထည့်လိုက်တဲ့အခါမှာစီနဲ့ထပ်ပြီးကြော်တဲ့အခါမှာတူသွားနိုင်ပါတယ်။ပြီးသွားပြီဆိုမှခုနကကြော်ပြီးတော့ဆဲထားတဲ့ငချောက်တွေထည့်မယ်။ခဏလေးမှွေပြီးသွားရင်ပစုံချောင်းမှုကိုစပွဲတစုံတစုံလောက်ထည့်ပါတယ်။ပြီးသွားရင်အချိုရတာအတွက်တခြားဒါမှမဟုတ်ရင်အချိုမှုစက်သားမှုမိမိနှစ်သက်ရာကိုထည့်လို့ရပါတယ်ငချောက်ကိုပြုတ်ပြီးတော့ထားပေမယ့်ကျွန်တော်တို့အထဲမှာအငံတက်ကရှိနေပါသေးတယ်ဒါကြောင့်ကျွန်တော်ကငားငံမြားရီတို့စားလို့ထပ်ပြီးတော့မထည့်ရခြင်းဖြစ်ပါတယ်ကျွန်တော်ကနောက်ပြီးပါထက်ထည့်လဲဆိုတော့အလွယ်တကူဝယ်လို့ရတဲ့ကြော်ပြီးသားကြက်တွန်ကြော်ကိုထပ်ပြီးတော့ထည့်လိုက်ပါတယ်ဒါမှမဟုတ်ရင်အိမ်မှာမိမိကိုယ်ကိုကြော်ထားတဲ့ကြက်တွန်ကြော်ကိုထည့်လို့လည်းရပါတယ်ဒါဆိုရင်တော့ချူချူမွေ့မွေ့လေးငယ်ငယ်လေးနဲ့စားလို့ကောင်းတဲ့ငချောက်ကြော်လေးကိုသုံးဆောင်နိုင်ပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့ငယ်ချားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်သက်ရင်လည်းကျွန်တော် YouTube Channel လေးကိုလည်း Subscribe လုပ်ပေးသွားပါအောင်ခင်ဗျာတင်ငယ်ချားလုံးကျမ်းမာပျော်ရှင်ကြပါစေ Bye bye